လေလောက်ကရှမ်းပြည်နယ်မြောက်ပိုင်းတေဘောမြို့နယ်တဝိုက်ကကျေးရွာတွေမှာမြမတက်မတော်နဲ့ SSPP ရှမ်းတက်တွေဒါတိုက်ပွဲတွေဖြစ်ခဲ့ပါတယ်။အဲ့ဒီတေဘောမြို့နာကနမ်မဆိုတဲ့ကျေးရွာတဝိုက်မှာတိုက်ပွဲတွေဖြစ်ခဲ့တာကြောင့်ထွက်ပြေးတိမ်းချောင်ရတဲ့ပြည်သူတွေကဒါတေဘောမြို့မှာရှိတဲ့ဒုက္ခသည်စခန်းတွေမှာခိုးလုံနေကြပါတယ်။အဲ့ဒီထွက်ပြေးတိမ်းချောင်တဲ့ပြည်သူတွေမှာကိုရင်လေးတွေလည်းပါတယ်ဗျ။ဆိုတော့ဒီနမ်မကျေးရွာဘုံကြီးချောင်းကကိုရင်အပါ90ကျော်ဟာဒါအခုဆိုလို့ရှိရင်တေဘောမြို့မှာရှိတဲ့ဘုံကြီးချောင်းတစ်ချောင်းမှာလာပြီးတော့စစ်ပေးရှောင်နေကြတာပါဒီစစ်ပေးရှောင်နေတဲ့ကိုရင်လေးတွေရဲ့အခြေအနေကောက်ချောင်းတွေကိုမြတ်သူအောင်ကတင်ဆက်ထားပါတယ်ခင်ဗျာတိုက်ပွဲတွေကြောင့်အသက်နဲ့ဆောင်ကိုပိုက်ပြီးထွက်ပြေးနေကြတဲ့ရှမ်းပြည်မြောက်ပိုင်းတီဘောမြို့နတ်မကျေးရွာကကိုရင်အပါ90ကျော်သူတို့ရဲ့ပရိဒတ်တိစာတင်ကြောင်းကိုပြေးပြီးတီဘောမြို့ကိုသွားကြတော့မှာပါပြီးခဲ့တဲ့မေလလယ်ကတီဘောမြို့တဝိုက်ကျေးရွာတွေမှာရှမ်း SSPB တပ်တွေနဲ့မြန်မာတပ်မတော်တို့တိုက်ပွဲတွေဖြစ်ခဲ့တာကြောင့်SSPB ထင်းကျော်ဟာနတ်မကျေးရွာကနေထွက်ပြေးတိမ်းရှောင်လာတဲ့ကိုရင်အပါ90ကျော်ဟာတီဘောမြို့ကဒီခန်းဒီရမဘုံကြီးကျောင်းမှာခိုးလုံနေတာရက်20ကျော်ကြာခဲ့ပါပြီ။သူတို့လေးတွေဟာပညာတတ်ဖြစ်ခြင်းလို့ကလေးဘဝကိုစုံပြီးသာသနာ့ဘောင်နဲ့ဝင်ခဲ့ကြတယ်ပါ။ဒီကိုရင်လေးတွေကိုတိုက်ပွဲတွေကြားကနေကဲထုတ်လာတဲ့ဦးစင်ဦးသူစိန်ကသူကိုယ်တိုင်လည်းဒီကိုရင်လေးတွေလိုပဲပညာတတ်ဖြစ်ခြင်းလို့ငယ်စဉ်ကတည်းကသာသနာ့ဘောင်ထဲဝင်လာခဲ့သူတယောက်ပါခမများများတော့ဒီလိုကိုရင်တွေဖြစ်လာဆိုတာတော့တော်သူတော်သားတွေပဲဖြစ်လာတာများတယ်ပါလို့ဆင်းရဲကြရလင်းတော့အခုတန်းချောင်းတွေပါရေးတက်မယ်ဆိုရင်လည်းတန်းချောင်းလည်းဟိုအခုကတော့ဦးစင်းတော့မတည်ရုံနဲ့တော့အရင်အခုချိန်ထိတော့သူတို့ပြောတာကတော့ဒီမိုကရေစီတည်ပညာရေးပိုင်းကတော့ပြောင်းမယ်လို့ပြောရလဲနော်အခုဦးစင်းတော့ရွာဆိုရင်တန်းချောင်းတက်ဖို့ရတော်တော်ကုန်တယ်မြို့ပေါ်တက်နေဖို့ကုန်တာအဲအဲ့ဒါကြောင့်မလို့သူတို့ဖွင့်ကွင်းနေလာပွေပြီးတော့ကွင်းစားတင်နေရှမ်းစာရင်တင်နေပြင်ပမာစားတင်နေအဲအဲ့အနေတင်တဆင်းဆင်းတဆင်းပေါ့အဲ့လိုတက်တက်လာရင်သူတို့အဲ့လိုဖြစ်ချင်တော့သူတို့လာဖို့ကြာအဖွားရဲ့အဆုံးမစကားကြောင့်ကလေးဘွားတွေကကိုရင်ဝစ်ခဲ့တဲ့ဦးစင်ဦးသူစိန်နာဟာအခုဆိုရင်တိရိလင်္ကာနိုင်ငံကနေသာသနာ့တစဓမ္မစရိယအမေဘွဲကိုပူပူလင်းလင်းရထားပါပြီ။ဦးစင်ကဟောပေါ့အဖွားကပြောဘူးတဲ့လူဆိုတာတဲ့စီးပွားရေးမကောင်းရင်ပညာရေးကောင်းရမယ်တဲ့ပညာရေးမကောင်းရင်စီးပွားရေးကောင်းရမယ်တဲ့အဲ့နှစ်ချက်ကြောင့်အခုကဦးစင်တော့ကိုရင်ဘွားနဲ့လာရဆိုတော့ဦးစင်တော့စီးပွားရေးလိုင်းထဲမဝင်တော့ဘဲနဲ့ဦးစင်တော့ပညာရေးလိုင်းထဲဝင်လိုက်တာအဲ့ဒါကြောင့်ဒီပွဲကျိုးစားစားတက္ကရာကမရဲ့ထောက်ပံ့မှုကြောင့်ဒီထိဒီအဆင့်ရောက်လာအမေကတော့ဆေးရောင်းဆိုတော့ဦးစင်းနဲ့အမေနဲ့တိတ်မနေဘူးအဲဆန်နစ်တာကလေးကအဖွားလည်းဦးစင်းကိုတားချစ်တော့ဒါကွင်မဲ့တော့ဖို့လိုက်ပါလားဆိုတာဘာလို့လဲမင်းကြည့်လိုက်ရင်တော်ရင်စာမတက်ပြီမတက်မကောင်းဆိုတော့အဲ့ဒါအကြောင်းပို့လိုက်တာကပ်ပြရလှုပ်ပြီးတော့အဲတင်ကန်းပို့ပြီးတော့ဆန်းစာရင်တင်တာမနော်ဆန်းစာတင်ဦးစင်းတော့မူလဆင့်မူလဆင့်နေပြီပရမဆင့်ပရမဆင့်တော့ဦးစင်းကလာရှုံမှာတော့ဖြစ်ရတယ်အအောင်မြင့်မှာဒီဘုံမျိုးခံတရားမှာစတင်တိုင်းမှာရောက်လာတယ်ဒါကြောင့်လည်းနိုင်ငံသားကနေဘွဲယူပြီးပြန်လာတဲ့ဦးစင်းကိုသူ့ရဲ့တက္ကသကမတွေကရွာမှာဂုံပြူပွဲလုပ်ပေးဖို့အစီအစဉ်တွေစွဲနေတဲ့အချိန်မှာပဲသူတို့ရွာနာတဝိုက်မှာရှမ်းအိုးစီတန်းနေအစားတနတ်တန်းနေဘုံတန်းနေညံလာပါတော့တယ်အဲသူကရွာတကြီးတွေကောဘကလူကြီးတွေရောဖုန်းရင်တွေရောသူတို့ရှေ့နေ့ကအစည်းအဝေးထိုင်တာစီဝဲထိုင်ရောဦးစင်းကိုကွန်ပျူတာလောက်ပေးမယ်လာပြင်းနေ့စတုံးရနေ့၁၄ရက်နေ့၁၅ရက်နေ့ကပထမပွဲလုပ်မယ်ပေါ့အဲ၁၇ရက်နေ့၁၂ရက်နေ့ကတို့တော့အစည်းအဝေးထပ်ထိုင်နေတယ်ထပ်ထိုင်ပြီးတော့ဦးစင်းတော့မနေ့ဖြန်စတုံးရနေ့ပထမပွဲစတော့မှာဆိုဒီနေ့မနေ့ပိုင်းကိုတို့တော့တိုက်ပွဲစဖြစ်တာ
တို့ရတာဘီလူဗီရတဲ့အတက်ဥအိမ်စီစိန်တွေကိုပြက်စီးခံဖြက်စီးခံရတာဆိုတာဥစဉ်တော့အနေနဲ့ဆိုတော့စိတ်တော့မကောင်းပါဘူးလေစိတ်မကောင်းမင်းလေကိုကလည်းဘာမှမတတ်နိုင်ဘူးလေနော်ကိုဥစဉ်တော့တတ်နိုင်တယ်လို့ပဲသူတို့ကွင်လေးတွေပဲခေါ်လာနိုင်တာလေကျန်တာကတော့ဥစဉ်တော့ဘာမှမတတ်နိုင်ဘူးတို့တက်ပွဲဖြစ်တာဥစဉ်တောင်ပတ်ဟိုတောင်ပေါ်တော့အဲ့နေစဖြစ်တာဖြစ်ပြီးတော့သူကတိုက်တိုက်နဲ့လေရောက်လင်းနဲ့လာတိုက်တိုက်ပြီးတော့အခု SSA ကအကုန်လုံးနောက်ဆုတ်တော့ကြီးထွက်ပြေးတော့ကြီးမရှိတော့အဲ့ဆိုတော့ဆယ်လေးအနှစ်ကသူတို့ကလက်ပြပုံးလဲပစ်တည်တယ်နောက်ပြီးတော့တနတ်လဲပစ်တယ်အဲ့နေကြအဲ့လက်ပြပုံးကကိုသူကခုနှစ်ချက်လောက်ပစ်တယ်လဲနော်ပြည့်တယ်ဥစဉ်တော့ကြောင်းတောင်ပတ်မှာလာကြတာဆလေးရနေအဖိနေကြာတော့ဥစဉ်အဲ့ထဲမှာတိန်တိန်ထဲမှာနေနေတော့အဲ့နဲ့မဖြစ်သေးပါဘူးဆိုတော့ကွင်းနေတာဒါအပါ150ကျော်ရှိရလဲနော်150ကျော်ရှိရကွင်းလေးတွေကမတည်ဘူးလဲနော်လက်ပြပုံးလုံးတနတ်တန်တော့ဘာလို့ဆိုရင်သူတို့ကဟိုဆော့စရာမတ်လို့ဆိုရင်တွားကြည့်သူတို့ထိမှာဆိုတော့အဲ့ဆလေးရနေညက်နေကိုဥစဉ်ကဒီဘောဘောင်းဘောအဖွဲနဲ့စဆုလူငယ်အဖွဲကိုဖုံးလန့်ဆက်ပြီးတော့သူတို့ငယ်ငယ်လေးပဲခေါ်လာတာ90နဲ့နှစ်ပါပေါ့ယဟန်ကနှစ်ပါဘုမာရောမကျန်နေကတော့အပါ90ကျော်ကျန်နေရပေါ့ဖုံးကြီးတစ်ပါးနဲ့ဒီလိုထွက်ပြေးရတာဟာသူတို့ဘဝအတွက်ပထမဆုံးအတွေ့အကြုံတော့မဟုတ်တော့ပါဘူးเมื่อปันติดนั่น တိုက်ပွဲတွေကြောင့်ဒီဘောမျိုးတဝိုက်ကျေးရွာပေါင်း900ကဒေသခံပြည်သူ1000ကျော်ဟာဒီဘောမျိုးပေါ်ကဖုန်ကြီးကျောင်းတွေမှာဖွင့်ထားတဲ့ဒုက္ခသည်စခန်း5ခုမှာခိုးလုံနေခဲ့ကြရတာအဲဒီထဲမှာလင်းယောက်ျားကိုတပ်မတော်ကဖမ်းဆီးခေါ်ဆောင်သွားတာကိုခံလိုက်ရတဲ့သူတွေချစ်ရတဲ့မိသားစုဝင်တွေကိုဆုံးရှုံးလိုက်ရတဲ့သူတွေလည်းပါတာပေါ့ကိုရင်လေးတွေကတော့သူတို့မိဘတွေတည်သလားရှင်သလားဘယ်ဒုက္ခသည်စခန်းရှိနေလဲဆိုတော့ကိုသိခွင့်မရပြကြပါဘူးဟာမိဘနော်ကိုကွင်းเนี่ยတို့မိဘတွေမတည်ဘူးဆိုတာတော့ဥစဉ်တော့ပေးမတွေ့ရလေနော်မြို့ပေါ်ဆိုကွင်းလေးပျောက်မှာဆိုတော့ကိုက94ပါဆိုထိန်းရတာမလွန်လေတပါးတပါးပျောက်ရင်ဥစဉ်တော့တောင်ဝင်ကြည့်ရလေနော်ဥစဉ်ဥတုစိန်နာကတော့ဒီတေသမှာအခုလိုတနတ်တန်နေညံလာတာဟာចောင်မီတွေးသူ့ဖော်ရေးလုပ်ငန်းနေနဲ့ဆက်ဆက်နေနိုင်တယ်လို့ယူဆနေပါတယ်ចောင်မီတွေးမိုင်းလောက်တော့မယ်ဆိုရင်တောင်ယာတွေပြတ်မယ်ဗျာအဲလဲကွက်တွေပြတ်မယ်အခုတို့လောက်တဲ့အဲပင်းစားရွာဦးစင်းစာတိဦးစင်းရွာပဲအဲအေကပေါင်းဘလောက်တော့ပြတ်သွားလဲမသိဘူးအဲနေရာကိုအခုတို့နေရာအစ်စ်ကိုထပ်ပြီးတော့လှုပ်မယ်လို့ကြားတယ်ဒါပေမဲ့ဗီဒီယိုတွေကမကြိုက်တော့ဆန္ဒပြမယ်လှုပ်တော့တို့ကအစည်းဝေးထိုင်တော့ဝဲရှိသေးတယ်အဲအဲအကြောင်းဦးစင်းအမြန်တော့ဒီစစ်ပွဲဖြစ်လာတာတော့ဒီကြောင်မီတွေကြောင်လို့ဦးစင်းထင်တာအပွဲတွေပြီးသွားပြီဖြစ်တာကြောင့်ဇွန်လနေမှာတော့စပေးဒုက္ခတွေတွေနဲ့ကိုရင်လေးတွေဟာသူတို့ရွာတွေစီကိုပြန်သွားကြပါပြီ ဒါပေမဲ့လည်းသူတို့ရဲ့ရွာတွေဟာတက်မတော်တဲ့ထင်းကျုံနယ်မြေဖြစ်သွားတာကြောင့်သူတို့ရဲ့အဓိကတောင်ယာလုပ်ငန်းကိုကောင်းကောင်းလုပ်ခွင့်တော့မရကြသေးပါဘူးစစ်ပွဲတွေမဖြစ်ပေမဲ့လည်းရွာသူရွာသားတွေရဲ့လှုပ်ကွက်လှုပ်တဲ့နေရာပေါ့အတောင်ရလှုပ်တဲ့နေရာတို့ကအခုကတော့မတော်ထိန်ချုပ်နေမယ်ဖြစ်တယ်ပေါ့နော်အခုပြည်သူပြည်သားတွေရွာသူရွာသားတွေပြန်နေဆိုရင်စားလိုက်အိတ်လိုက်ဆိုတာမဖြစ်ဘူးလေနော်အဲတို့အလုပ်လည်းလှုပ်ချင်ကြမှာပဲဒီချိန်ကတောင်ရစိုက်တဲ့ချိန်တောင်ရစိုက်တဲ့ချိန်ဆိုတော့အခုတို့တောင်ရတွတ်တက်လို့တွတ်လှုပ်လို့မရဘူးဘာလို့လဲဒါအစိုးရတက်မတော်ကထိန်ချုပ်နေမယ်ဘယ်သူမှပေးမတတ်ဘူးအဲ့ဘက်တည်းကအဲ့ပင်းဆိုင်ရွာရဲ့အထက်မှာဆိုရင်ပေးမတတ်တော့
တဖွဲ့နဲ့တဖွဲ့စစ်တိုက်ပြီဆိုရင်ရွာလူရွာသားတွေပဲဟိုဒုက္ခရောက်မှလင်းတော့သူတို့ပဲထိတာလင်းတော့အခုတောင်ရလောက်နေတဲ့ချိန်ဆိုတော့အခုကလည်းမလုံရတော့ဟိုပြေးလိုက်ဒီပြေးလိုက်ဆိုတော့အခုဦးစင်းအမြန်တော့အာဂါဒတရားတွေမှာထားဖို့နောက်ပဲတယောက်နဲ့တဖွဲ့နဲ့တဖွဲ့နားလည်မှုဝေးပြီးတော့သူ့နေရာနဲ့သူပြန်လည်ပြီးတော့အုတ်ချုပ်စေချင်တာဘောနော်နမကျောဥစုရွာသားတွေကတောင်ရလဲလောက်တယ်လဲလဲလောက်တယ်အဓိကအပြင်ဟိုအရင်တော့ကတော့သူတို့စပားဆိုင်တာကတော့များတယ်အခုကတော့ဘလိုခေါ်မပြောင်းဖူးစေးကကောင်းနေတော့သူတို့ပြောင်းဖူးပဲဆိုင်ကြတယ်ကျန်တာကတော့ဆိုင်စရာမရှိဘူးသူတို့အဲ့ဒါပဲသူတို့ဘဝအဲ့လိုပဲကြီးပြင်းလာတာလဲဆိုင်မှာသူတို့ထမင်းဆားရသလိုသူတို့သားလေးတွေရှိတဲ့ဘုန်းကြီးเจ้าကိုဆုံးပို့နိုင်ကြမှာပါသူတို့ဒေသမှာတိုက်ပွဲတွေရပ်သွားပြီဆိုပေမဲ့တမတော်ရဲ့ထင်းကျုံနယ်မြေဖြစ်သွားတာကြောင့်သူတို့လေတဲ့သူတို့ဆင်းဖို့ရွာရဲ့အုတ်ချုပ်ရည်မှုတွေစီမှာထောက်ခံစာသွားလုပ်နေကြရတယ်။ဒီထောက်ခံစာကိုလေမှာမစွဲပဲသူတို့တွေလေတဲ့ဆင်းမိရင်တော့အသက်နဲ့ခန္ဓာမြဲဖို့မမြဲဖို့ဟာမသေးချနိုင်ပြီပေါ့။အလုံးတွေ့ကြတဲ့အတိုင်းပါပဲတိုက်ပွဲတွေဖြစ်တဲ့အခါမှာအဓိကခံစားကြရတာတော့ပြည်သူတွေပါပဲအခုလည်းဒါကိုရင်လေးတွေရဲ့အကြောင်းတွေကိုအလုံးချိန်ကြရတာပါကျွန်တော်တို့အစီအစဉ်ကိုဒီလောက်နဲ့ပဲရန်လာခွင့်ပြုပါကျွန်တော်တို့အစီအစဉ်ဟာနေပဲအတူတူမှာပုံစံမျိုးမျိုးနဲ့အကျဉ်းနဲ့နေကြတဲ့တကယ့်ဘဝတွေကိုတင်ဆက်ပေးနေတဲ့ခစ်ပြိုင်ကောက်ကြောင်းများအစီအစဉ်ပါဒီအစီအစဉ်ကိုဗုဒ္ဓဦးနေနဲ့တနင်္ဂနွေနေ့မှာအသစ်ထုတ်လွှင့်ပြီးတော့တနင်္လာနေ့နဲ့စနေနေ့မှာပြန်လည်ထုတ်လွှင့်ပါတယ်ကျွန်တော်တို့အစီအစဉ်ကိုအားပေးနေကြတဲ့လူတွေအားလုံးကိုကျေးဇူးများတင်ပါတယ်ကျွန်တော်ရဲဝင်းတို့ပါ